မြန်မာကိုရီးယားကနေဆက်တီတာအနီးသို့စစ်သားများဖျက်ချက်ချထားခဲ့ပြီးပြည်ခရရန်တင်ပြထားရန်အမိတ်ပေးထားကြောင်းအော်တိုဘလတ်စတုံရဲကပြောကြားခဲ့ပြီးတော့တန်ကိုရီးယားစစ်တပ်ကလည်းအဲ့ဒီအခြေအနေကိုအပြေအဝတုတ်ပြန်ရန်ပြင်ဆင်ထားကြောင်းအော်တိုဘလတ်စလီယန်ကပြောကြားခဲ့ပါတယ်။တန်ကိုရီးယားဟာဝါရဖျန်ဆောင်ဆောင်များကြေးချရန်အတွက်မြန်မာကိုရီးယားရဲ့ပျော်ရွှင်မှုတော်ပေါ်သို့ဒရုန်းများဆစ်လို့ပ
အဲ့ဒီဒရုန်းများကိုတက်ကြွလှုပ်ရှားတဲ့အဖွဲ့များကလွတ်တင်ခြင်းဖြစ်နိုင်ကြောင်းထင်မြင်ယူဆကြများထွက်ပေါ်နေပါသည်။ဒါပေမဲ့လည်းမြောက်ကိုရီးယားကမှအဲ့ဒီဒရုန်းများလွတ်တင်မှုအတွက်တောင်ကိုရီးယားအစိုးရကိုတိုက်ရိုက်အပြစ်တင်ခဲ့ပြီးစစ်ပွဲအတွက် အမြောက်တမဟာရှစ်ခုကိုပြစ်ခတ်ရန်အသိပြင်ထားကြောင်းအမိတ်ပေးခဲ့ပြီးပျောင်းရဲမျိုးတော်မှာလေချောင်းရန်စောင့်ကြည့်ရေးကင်စခန်းများကိုအင်အားတိုးမြင့်ခဲ့လို့ပြောကြားခဲ့ပါသည်။ကျွန်တော်တို့စစ်တပ်ဟာမြောက်ကိုရီးယားရဲ့ရန်စားမှုတွေအတွက်အပြေးအဝအသိပြင်ထားပြီးအခြေအနေကိုအနီးကပ်စောင့်ကြည့်နေပါတယ်လို့တောင်ကိုရီးယားပူတွဲစစ်ဦးစီးချုပ်များဖွဲ့ JCSC ရဲ့ပြောရေးဆိုခွင့်ရှိသူလီဆောင်ဂျွန်ကပြောကြားခဲ့ပါသည်။မကြသေးမီရပိုင်းတွင်ဟွာရာဖြန့်ဒရုန်းများဟာပျောင်းရဲမျိုးတော်ရဲ့လေပိုင်နဲ့တွင်သို့ဝင်ရောက်ပြန့်တန်းခဲ့ပြီးမြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အွန်ရဲ့ဩစာကြီးမားတဲ့ညီမဖြစ်သူကင်ယုံဂျွန်ကအဲ့ဒီဒရုန်းများကိုတားဆီးခြင်းမပြုပါကတောင်ကိုရီးယားအနေနဲ့ကြောက်မက်ဖွယ်ပေးအနေနဲ့ရင်ဆိုင်ရမယ်လို့အော်တို
ုံကအောက်တိုဘာလ12ရက်နေ့နှောင်းပိုင်းမှာထုတ်ပြန်တဲ့ကြေညာချက်မှာပြောကြားခဲ့ပါတယ်။